ေလောက်ရမှာနိုင်ငံဒီစားနိုင်ငံနိုင်ငံတော်ကမရပူတာဒီစားနေပြီအခုဒါဆန္ဒထုတ်ပေါ်လာတယ်နော်လွတ်လပ်စွာဟောပြောစည်းရုံးလာတယ်ဒါတွေကဒီမိုကရေစီရဲ့အလေအထားဒါတွေနဲ့ယဉ်ပါလာအောင်လုပ်ရမှာနိုင်ဒါမှတိုက်ကြည့်ကြိုးတယ်မှာနော်ဒါမှမဟုတ်ဘူးဒါတွေနဲ့ယဉ်ပါလာအောင်မလုပ်နိုင်ဘူးတိုက်ကြည့်ကြိုးတယ်ဒုံရင်းဟာဒုံရင်းအရှိကလူဝေးအများကြီးလိုအပ်နေတယ်တိုက်ကြည့်ဒါဒီမှုကအင်းဆိုလို့ရှိရင်ဘာထုတ်တယ်ဆိုပြီးသာကြောက်ပေါ်တယ်ဒီလိုရိုက်ဒါကတာဂီတာရုံမှာတန်ငါးဆုံးဆိုပြီးကြားဒီမှာထိုင်နေတယ်ဆိုတော့တရားစဆွဲတာဒါအခုကအညှိုးကြီးကြီးကြီးနဲ့ဒါဆောင်ရွက်နေတာကိုကိုတိုင်းဘာအမှုမှန်းမသိဘူးကိုကိုတိုင်းဘာကျူးလွန်ထားမှောင်းမသိဘူးကိုကိုကပြောတယ်ဒီမိုကရေစီအလေးထားဆိုတာလွတ်လပ်စွာရည်သားလာလို့လွတ်လပ်စွာပေါ်ထွက်လာလို့လွတ်လပ်စွာဆန္ဒပြတယ်ဒါကြီးရင်ပေါင်းလုံးအောင်လုပ်ပါမယ်နော်ခဏလေးပဲကြည့်လို့ပဲရုံးနေပြုံးပြုံးတော့ခဏလေးပါအာမခံဘေးလေးပါတယ်အာမခံမဘေးနိုင်ရမှုပြပါဟုတ်ကဲ့နော်ဘယ်မှာလဲလမ်းမြောက်တာဂီတာတာဂီတာတာဂီတာကျမ်းစာပါစေအေးရဲမင်းတာဂီတာပါစေတာဂီတာကိစ္စဘယ်လိုဖြေရှင်းချက်ပေးမလဲတကယ်နဲ့အမြဲဆုံးလုပ်ပါစေရဲမင်းဦးဒီဘက်ကိုလေးပါအောင်ရဲမင်းဦးရဲမင်းဦးတာဂီတာကိစ္စလေးတစ်ချက်ဖြေရှင်းချက်ဖြေရှင်းချက်လေးပေးပါအောင်တာဂီတာကိစ္စရဲမင်းဦး